मिंगला बाशें वीडियो वेरिटस ईशा आशा तमातिया तलने ठना माँ निमाबादा सीसे म्यागो साथे तलने निभारे निसे निमासन होचे नने चौनाई माँ चौनाई मिने दोंसे थी आरवीई म्यामा फेसबुक सम्यनाने आरवीई म्यामा यूट्यूब चैनलों माँ तलने भी निभारे शें तो दासें तमामे सुई आरवीई फैन म्या आलो प्यासिये गांची मिंगला जीजू रोमिया कंसाया मासी चां आरवीई म्यामा वहीं नो धामिया आलो ये गुज़ा जमा सिस्ने लुसिया तनाऊंगा नुकों सपारेशे मिंगला वापन्या मुहिने तुम्हारी लेसाऊंगा ना गो चनो चोंग सोटोंगा ने टेंसप पितामा पिपारे तिगने मेला शियनी मा चायोटे मुनिशे म्यागरो जंगों तुनाबियुते नंजाओ सेयुंजी मा नॉरीमो पुंबियु म्युमा म्यंसु तायावरी म्युमा माउंचोचोजे जंगों म्युमा नॉप्लुमे टाउनुंजी म्युमा कोवांचोहे राइकोमा पिटाचों म्युलुले मा उमाउन्यो मंदलेटाई नटोजी मा मिते ऊ टकोनाई मा माउंफ्यू तचोरोवे के पारे तिगने मेला शियनी मा चायोटे मुनेशिम्या नासे अपे नितुम्या आलोंबो प्यात कहीं काउजिम्या सारे रबो टोयुए खंजाया बादी जाऊं अच्छा तमाटिया निमावाई सीधे मा वाईनो तू वाईनो धाम्याने तू चनो चोंग सोटोंगाने सुमोंगाउ टाउंबे ये तिदाशे निन्ने तिसुठारे नुएट्वीरे अजेसे सुरे तमात छेंगो टेंस विलाइप तारे माउं द्वीरे मुंचनेगे बेदुगाम्या गुजानाइमले गुराशन था कोविनाबो Dani gay do Wink Balo Bay to know ye bawade Nasa Rene la shout ne gay do Chinada do la cancho ne gay Nyanato me tampa ma Yeah, yeah.
ตัวเยกอมยาตเวสุตองเมตตาญิงชัยอิอิเชนผิดตอมุโตโอทาวะเมสวาพยาทะคินตะบี้รอรออิอมีเมมาနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချမ်းရေးအတွက်တိုက်ပွဲဝင်ရွေလွဲ့သွားခဲ့ကြသောအာဇာနည်သူရေကောင်းများကိုတပီတော်ရောဂုံပြူကြပါသည်ချီးမွမ်းကြပါသည် ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရဲရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယုံရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းတဲမှာကျင်းလေရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိမြတ်အမောင်းဖုံးလွှမ်း၍ရစ်စစ်ကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စေပေးတော်မူပါပြုတ်ပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချောခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လဲခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝဲ အာသနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြူချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှုဤနေမင်းဖြစ်တော်ကိုရောရှင်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် ဒီလဆွာတော်ဓမ္မမိတ်ဆွေညီကိုမောင်နှမပေါင်းတို့ဒီကနေ့ဧဝံဂေလိကျမ်းစာမှာသခင်ယေရှုခရစ်တော်ကအကောင်းဆုံးသောဆုတောင်းမေတ္တာဖြစ်တဲ့ကောင်းကင်ဘုံ၌မေတ္တာကိုသွန်သင်ပေးပါတယ်။ကောင်းကင်ဘုံ၌မေတ္တာဟာအဖာခမီးတော်ဘုရားကိုတိုင်တယ်ပြီးဆိုတဲ့သာသမီတွေရဲ့ဆုတောင်းမေတ္တာဖြစ်ပါတယ်။သာသမီတွေကဖခင်ရဲ့အလိုတော်ဟာဘာလဲဆိုတာကိုသိဖို့လိုအပ်တယ်။ဘုရားရဲ့အလိုတ
ူတောင်းတဖို့လိုအပ်တယ်။ကောင်းကင်ဘုံ၌မေတ္တာရဲ့ဒုတိယပိုင်းမှာကြတော့လူတွေရဲ့လိုအပ်ချက်ကိုဖျားစီမှာတောင်းခံပါတယ်။အရင်ဆုံးတောင်းတာကနေ့စဉ်စားစရာဒါအခြေခံအကြဆုံးလိုအပ်မှုတစ်ခုဖြစ်ပါတယ်။နေ့စဉ်စားစရာပေးပါလို့တောင်းခံခြင်းကစည်ရဲသားတယောက်ကသူများစီမှာအတနာခံပြီးတောင်းခံတယ်လို့မျိုးဖြစ်ပါတယ်။လူဟာကိုယ်ဟာနဲ့ကိုယ်ဘယ်တော့မှပြေဝစွာမရက်တည်နိုင်ပါဘူး။ဖျားရဲ့အကူအညီဖြည့်ဆည်းပေးမှုဆိုတာလိုအပ်စမြဲပါပဲအခြေခံကြတဲ့အရာတွေကိုတောင်းဖို့ရန်အတွက်တခိယေစုဖျားကသင်ပေးတယ်နေ့စဉ်ကြုံတွေ့ရတဲ့ပူပန်မှုတွေကိုအပြေရှားဖို့ဆူတောင်းခိုင်းတယ်ဒီအခြေခံလိုအပ်မှုတွေနဲ့ပြားများနေရတဲ့မိသားစုတွေအများကြီးရှိပါတယ်မနှက်ပြန်တော့မပြောနဲ့ဒီယနေ့အတွက်တောင်းစားစရာမရှိလို့ဒုက္ခရောက်နေကြသူတွေဒုနဲ့ဒီမကောက်ဘူး
နေစမပြတ်လို့ရှိရတော့အရာစားတို့ကိုပေးပါလို့ပြောတဲ့အခါမှာစားစရာတခုတည်းမဟုတ်ပါဘူးတောက်သုံးစရာတန်ရှင်းတဲ့ရေစေဝါနေစရာအိမ်ဘဝရည်တည်ဖို့လုပ်ငန်းဘဝလုံခြုံမှုအထူးသဖြင့်ယနေ့အချိန်မှဆိုရင်တိုင်းပြည်ငြိမ်းချမ်းရေးစသဖြင့်နေ့စဉ်လိုအပ်ရာတွေအတွက်တောင်းခံရမှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့တရားပေးချင်တာကဘာလဲဆိုရင်ကောင်းကင်ဘုံ၌မြတ်တာရဲ့နောက်ဆုံးပိုင်းမှာတွေ့ရတဲ့နောက်ဆက်ချင်းအမှုတို့၌တပည့်တော်တို့ဟာပါဝင်ခြင်းမရှိပါစေနဲ့ဆိုတဲ့ဆုတောင်းစကားလေးပါဒီသဘောတရားအရဆိုရင်တော့ကောင်းကင်ဘုံ၌မြတ်တာကိုဆိုတဲ့သူဟာစုံစမ်းနှောက်ယှက်ခြင်းခံရတဲ့အခါမှာသူကိုပြစ်ပယ်မထားဖို့ဆူတောင်းယုံတယ်မကအပြစ်မကောင်းမှုတွေမှလည်းဖယ်ရှားပေးဖို့ဆူတောင်းတာကိုတွေ့ရတယ်။မူရင်းစကားဖြစ်တဲ့ Greek ဘာသာစကားနဲ့ဆိုရင်တော့ပို့ပြီးတော့မှအစွမ်းကြီးလာတဲ့ကျွန်ုပ်တို့ကိုဖန်းဆုပ်ဝါးမျိုးဖို့သွေးဆောင်တတ်တဲ့နတ်ဆိုးရဲ့လှဲ့ကွက်ကြော်ကွင်းတက်ကနေလွတ်မြောက်ဖို့ဖရားရဲ့အကူအညီကိုတောင်းခံတယ်လို့မျိုးဖြစ်တယ်နဆိုးဟာချင်းသေးတကောင်လိုတက်ပြတ်ဖို့အမြဲတမ်းချင်းချောက်မြည်ဟီးနေတယ်။အဲ့ဒီချင်းသေးအန်ရယ်ကနေကဲမဖို့ဘုရားကိုအော်ဟစ်တောင်းခံကြတာမျိုးဖြစ်ပါတယ်။မကောင်းမှုနဆိုးရဲ့ချင်းချောက်မှုအောက်မှာရောက်နေပြီဆိုရင်ဘုရားသခင်ရဲ့ကူညီခြင်းကိုဖိတ်ခေါ်တောင်းလျှောက်ဖို့ကိုလည်းမိန့်မထားခဲ့ပါတယ်။တကယ်တော့ခရစ်ယာန်စုတောင်းမြစ်တဟာနေ့စဉ်လူဘဝတွေကိုမျက်ကွယ်ပြုခိုင်းတာမဟုတ်ပါဘူး။ဘုရားရှိတာပဲဘုရားကကူညီနေမှာပဲဆိုပြီးလူဘဝခရီးကြမ်းကြီးရဲ့ခက်ခဲဒုက္ခစိန်ခေါ်တန်တွေကိုလည်းမေ့ထားလို့မရသေးပြန်ပါဘူးကျွန်တော်တို့ရဲ့မတက်နိုင်ခြင်းအကန့်သက်ရှိခြင်းတွေကိုတတိယမှသာလျှင်ဖခင်ရဲ့အကူအညီကိုလည်းတောင်းခံရမှာဖြစ်ပါတယ်ဘဝမှာရှောင်လွဲလို့မရနိုင်တဲ့မကောင်းမှုဒုက္ခတွေဆိုတာအများကြီးရှိတယ်ဘဝဆိုတာတခါတလေအကျိုးမဲ့စွန့်စားရခြင်းပါလို့တချို့ကပြောကြတယ်တခုသိထားရမှာကဆူတောင်းတဲ့သူကမျက်ကန်းတစေမဟုတ်ပါဘူးသူတို့ရှင်မှာဖြစ်တည်နေတဲ့အပြစ်ဒုစရိုက်တွေကိုထင်းထင်းရှားရှားသိမြင်တယ်လှေစားတက်တယ်ဆိုတော့ကိုလည်းသဘောပေါက်တယ်လူသမိုင်းမှာစုံစမ်းနှောက်ယှက်ခြင်းနဲ့กินတဲ့လူဆိုတာဘယ်သူတဦးတယောက်မှမရှိခဲ့ပါဘူးခရစ်တော်ဘုရားရှင်တော်ကြုံခဲ့ရသေးတာပဲကျွန်တော်တို့လည်းစုံစမ်းခံရမှာအသေးချာပါပဲဒီအတွက်ကြောင့်မလို့ယခုလိုမျိုးဒုက္ခခက်ခဲတွေပင်လယ်ဝေနေရချိန်မှာကောင်းကင်ဘုံ၌မြတ်တာလေးကိုယုံကြည်ကိုးစားခြင်းနဲ့ရွတ်ဆိုပြီးဘုရားရှင်ကိုအားကိုးပုံအပ်နေထိုင်ကြရအောင်ပါဓမ္မမိတ်ဆွေပေါင်းဘုရားရှင်ရဲ့နှစ်သိမ့်ခြင်းကောင်းကြီးမင်္ဂလာတော်များကာကွယ်ဆောင်ရှောက်ခြင်းများခံစားရရှိပါစေလို့ဖမုံနေနဲ့ဆုတောင်းမြတ်တာပို့သပေးလိုက်ပါတယ်ပါကမ္ဘာတဝန်းလုံးမှာရှိတဲ့ကက်သလစ်ဘာသာဝင်တွေအတွက်ခရစ်တုလန်လှည့်ခြင်းလို့ဆိုလိုက်တာနဲ့ဝါရင်းကာလာတောက်ကြနေကြီးကိုတွေ့ပြီးတတိယကြမှာပါ Way of the Cross လဝါကတိုင်းနဲ့ Via Crucis Via Dolorosa လို့လည်းခေါ်ကြပါတယ်ကျမတို့ကက်သလစ်ဘာသာဝင်တွေကြီးညိုစွာပြုလုပ်လို့ရှိတဲ့ဝိပုစင်တစ်ခုလည်းဖြစ်ပါတယ်ဒါကြောင့်မို့လို့ဒီဝါရင်းကာလာမှာကက်သလစ်ဘာသာဝင်တွေခရစ်တုလန်လှည့်တဲ့အခါမှာပုံမကြီးညိုစွာနဲ့အခင်ခရစ်တော်ရဲ့ဒုက္ခစတိယာကိုလေးမဲ့စွာထောက်ရှုနိုင်ဖို့ရန်အတွက်နဲ့အခြားဘာသာတရားကိုကိုယ်ပဲစီကတ်ကြတဲ့ညီကောင်မောင်နှမတွေလည်းဗဟုသုတတိုးစီဖို့ရန်အတွက်ခရစ်တုလန်နှဲ့ခြင်းဒလိထုံနှံဖြစ်ပေါ်လာပုံတမန်အကြောင်းကိုလူသားကဘာကောင်းကျိုးပြအစီအစဉ်ကနေတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ရှင်ခရစ်တုလန်နှဲ့ခြင်းနဲ့ပတ်သက်ပြီးရှေ့အခါကတခင်ခရစ်တော်မွေးဖွားတဲ့ဂျေရုဇလင်မြို့မှာပြုလုပ်လို့ရှိတဲ့ခရစ်ယာန်ရဲ့ဝိပုစင်တစ်ခုလည်းဖြစ်ပါတယ်ဂျေရုဇလင်မြို့ကိုလာရောက်ကြတဲ့ဖျားဖူးတွေကတခင်ခရစ်တော်ကိုယ်တိုင်မြို့ရဲ့လဝါကတိုင်ကိုထံပြီးကာလဝါရီတောင်ကုန်းထက်ကိုတက်ကြတော်မူရာလမ်းမှာမျက်နှာကြီးညိုစွာနဲ့ပြုလို့လို့ရှိတဲ့ထိုလမ်းတော်ကိုဒီယာဒိုလိုရိုစာဝေဒနာတော်လမ်းရည်လို့ခေါ်ဝေါ်တမှုခဲ့ကြပါတယ်ရှင်ဦးခရစ်ယာန်ကြီးရဲ့ပြောပြချက်များအရာတခင်ခရစ်တော်ကောင်းငင်ဘုံကိုတက်ကြပြီးရဲ့နောက်ပိုင်းမှာအမိမေတော်မာရီယာဟာယေရုရှလင်မြို့ကိုပြောင်းရွှေ့နေထိုင်ခဲ့ပါတယ်တားတော်ဖျားကိုလမ်းဆွတ်တည်ရတဲ့အခါတိုင်းမှာတခင်ခရစ်တော်ဒုက္ခစတိယာခံထမ်းခဲ့တဲ့နေရာအရက်တွေကိုတားရောက်ခဲ့တယ်လို့မှတ်သားရပါတယ်ခရစ်ဆက်ဆက်ကယုံကြည်သူခရစ်ယာန်တွေကကာလဝါရီလမ်းတစ်လျှောက်မှာသခင်ခရစ်တော်ရဲ့ဒုက္ခဝေဒနာကိုထောက်ရှုစေခြင်းပြီးကြီးညိုစွာရှောက်လန်းခဲ့တယ်လို့ခရစ်ယာန်ဘာသာရေးတမိုင်းစာအုပ်တွေမှာဖတ်ရှုရပါတယ်ဥပမာအားဖြင့် AD 420မှာပြန်လည်တော်မူခဲ့တဲ့စိန်ကြေတုန်းကကျွန်ုပ်တို့ခေတ်ကာလတုန်းကနိုင်ငံတကာကဖျားဖူးတွေကဂျေရုဆလင်မြို့ကိုရောက်တာနဲ့ခရစ်တုလန်နဲ့ချင်းဝိပုစင်ကိုပြုလုပ်ကြတယ်လို့
ဆိုထားပါတယ်ဒုဗမေတို့လည်းအဲ့ဒီခေတ်ကာလတုန်းကကျမတို့ဒီကနေ့ပြုလုပ်ပြီးရွှေစုံနေကြတယ်ဆူတောင်းပတ္ထနာတွေမရှိသေးပါဘူးဂျေရုဆလင်မြို့ကိုတွားရောက်နိုင်တဲ့ဖျားဖူးတွေကမကပဲမတွားရောက်နိုင်တဲ့အခြားတိုင်းနိုင်ငံကခရစ်ယာန်တွေကလည်းမိမိတို့ရဲ့အယက်ဒေသမှာဒီဝပြုစဉ်ကိုရှေးပုံရိပ်တနီကလေးကပြုလုပ်ခဲ့ကြတယ်လို့မှတ်သားရပါတယ် ဥပမာအားဖြင့်အီတလီနိုင်ငံဘိုလိုညာမြို့မှာရှိတဲ့ဆန်စတီဖာနိုယတိကျောင်းမှာအေရီ15ရာစုကဆောက်လုပ်ခဲ့တဲ့ဖျားကျောင်းဆောင်လေးတွေဟာခရစ်တုလန်လဝကတိုင်နှံအတိုင်းဆောက်လုပ်ခဲ့ကြတာကိုတွေ့ရပါတယ်ဒီဖျားကျောင်းငယ်လေးတွေကိုဒီကနေ့ကျမတို့ပြုလုပ်လို့ရှိတဲ့လဝကတိုင်နှံရဲ့တမိုင်းအစာအဖြစ်ခြေရာကောက်ယူနိုင်ပါတယ်စနစ်ရာစုစက်သုံးရာစုစလေးရာစုကတွားရောက်ခဲ့ကြတဲ့ဖျားဖူး
ဖျားဖူးတရားခဲတယ်အင်္ဂလိပ်လူမျိုးဖျားဖူးတအုပ်ဖြစ်တယ်မိနီယံဝေးကမြန်မာခေတ်မှာကျမတို့တွေ့ရတဲ့ပထမအယက်ဒုတိယအယက်စတဲ့အယက်အတီးတီးကိုတွေ့မြင်ခဲ့ကြောင်းဆိုထားပါတယ်ဖြစ်နိုင်တာကတော့အဲ့ဒီခေတ်အခါကခရစ်တုလန်လှည့်ခြင်းကိုကာလဝါရီတောင်ကုန်းထိပ်ကနေစပြီးသခင်ခရစ်တော်ကိုတေးစီဆိုပြီးဦးလာတုံးမင်းကစီရင်တော်မူရာအယက်ဖြစ်တယ်အန်တိုနီယာအယက်မှာအဆုံးသက်ပုံပေါ်ပ
ဒီနေ့ကျွန်တော်တို့ပြုလုပ်လို့ရှိတဲ့အစီအစဉ်တိုင်းခရစ်တုလန်လှည့်ကြောင်းတရှိရပါတယ်။ဒါကြောင့်ခရစ်ယာန်ဘာသာဝင်များမိမိတို့ရဲ့ဖျားရှိကိုကြောင့်နေရင်ထက်မှာ ခရစ်တုလန်ပုံတော်လေးကိုမြန်မျိုးစွာချိတ်ဆွဲပြီးခရစ်တော်ဖျားခံထမ်းတော်မူခဲ့တယ်။လောကဒိုင်တော်လန်ဝေဒနာတော်မြတ်ကိုလိုက်ရှောက်ပြီးတတိယအောင်မြင်ကြပါရယ်။ဒါကြောင့်ကျွန်တော်တို့ကတိပါလာဝင်းမီဟာဝါရင်တောက်ကြနေဒီမှာခရစ်တုလန်လှည့်ခြင်းမှာပါဝင်ခြင်းအပြင်ခရစ်တော်ဖျားခံထမ်းတော်မူခဲ့တဲ့လောကဒိုင်တော်နဲ့ဆင်းရဲဝေဒနာတော်ကိုအားမှုတတိယပြီးဖျားရှင်အားဂျေဇုဆက်တင်နိုင်ကြပါ
မဘီတို့ရောက်ရှိခြင်း185နှစ်ပြည့်ဂျူဘလီကျင်းပခြင်းတည်းစိန့်ဂျိုးဆက်သီလရှင်များမြမဘီတို့ရောက်ရှိခြင်း185နှစ်ပြည့်ဂျူဘလီကျေးဇူးတင်အဖွဲ့မစ္စာကိုဖေဖော်ဝါရီလ26ရက်နေ့နနက် 10:00 နာရီအချိန်ကမန္တလေးကတလေဂိုင်းကျုံသာသနာစိန့်ဂျိုးဆက်သီလရှင်ကျောင်းတွင်ဂိုင်းကျုံဆရာတော်ကြီးမာကုတွင်ဝင်းဦးဆောင်ပြီးရဟန်းတော်3ပါးအနေနဲ့အရရမစိန့်ဂျိုးဆက်သီလရှင်များနဲ့စိန့်ဂျိုးဆက်ကျောင်းသူများပါဝင်တက်ရောက်ခဲ့ပါတယ်။မစ္စာတရားမစတင်ခင်ပိုရမင်းကြီးဖရန်စစ်နှင့်တကွာသာသနာခေါင်းဆောင်များမှပေးပို့လာသောဂျူဘလီတဝင်လာများကိုဖတ်ကြားခဲ့ပါတယ်။အဲဒီနောက်မြစ်စာတရားတော်မြတ်ကိုပူဇော်ကျင်းပခဲ့ပါတယ်။မြစ်စာတရားတော်မြတ်အတွင်း၌ဆရာတော်ကြီးမာကုတင်ဝင်းမှဩဝါဒတရားရည်အေးတိုက်ကျွရာတွင်ဂျူဘလီကျင်းပရခြင်းသည်ဖျားပြင်ဆင်ပေးတဲ့ပွဲတော်မြတ်ဖြစ်တဲ့အတွက်ဝမ်းမြောက်ကြရပါတယ်။185နှစ်ဆိုတဲ့အချိန်ဟာကျွန်ုပ်တို့အားလုံးစိတ်ကူးတောင်မှန်လို့မရတဲ့နှစ်ဖြစ်တဲ့ဘလောက်ပဲကြာကြာဂျူဘလီဝဲကျင်းပခြင်းဟာနောက်ကိုပြန်လှည့်ကြည့်ခြင်းပဲဖြစ်တယ်။185နှစ်နောက်ကိုလှည့်ကြည့်ရမယ်ဆိုရင်ဖျားကျေးဇူးတွေအများကြီးရှိရဲ့အထဲမှာမှသာသနာပြုကြီးတွေရဲ့ကျေးဇူးဟာထက်ကျမကွာပါလာတယ်။မိဆိုတာလည်းမရှိအစားကလည်းဘလို့မှမတူနိုင်တော့ကိုမိမိတို့တိုင်းပြည်ကိုလာပြီးဖျားရဲ့တရားကိုပေးမယ်။ဒီလူတွေကိုကယ်တင်ခြင်းဒုက္ခရအောင်ခရစ်တော်ဖျားကိုသိအောင်အသက်ဆွန်ပြီးလာခဲ့ကြတာဖြစ်တယ်။သာသနာပြုတွေရဲ့ပေးဆက်ခြင်းတွေသူတို့တွေရဲ့နှိမ့်ချခြင်းတွေသူတို့တွေရဲ့စိန်ခေါ်မှုတွေသူတို့ရဲ့သာသနာပြုဆိုတဲ့စိတ်ထားကတော့ကျွန်တော်တို့တွေဒီကနေ့ဂျူဘလီကျင်းပရင်းနဲ့ပွေပိုက်ကြရမှာဖြစ်ပါတယ်185နှစ်နောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာအတူတူအပြင်ကျွန်တော်တို့ရှေးဦးစွာတရားမှတ်နိုင်ပါတယ်ဒီကနေ့ဂျူဘလီပွဲအစပြုကျင်းပနေကြတဲ့ကျွန်တော်တို့အလုံးထာဝရဘုရား၏ဝိညာဉ်တော်သည်ငါအပေါ်၌ရှိသခင်ခရစ်တော်ဘုရားနှင့်အတူစိတ်ထဲကနေဂျူဘလီနှစ်တစ်နှစ်လုံးယူကြရအောင်သာရဖျား၏ဝิญญ์တော်သည်ငါပေါ်၌ရှိဝิญญ์တော်ဖျားရဲ့အတန်ကိုနားထောင်ပြီးထမြက်တဲ့သာသနာပြုတွေပေးဆက်တဲ့သာသနာပြုတွေအနစ်နာခံတဲ့သာသနာပြုတွေနှိမ့်ချတဲ့သာသနာပြုတွေအနှိမ်ဆုံးအငယ်ဆုံးအလိုအဆုံးနေရာတွေကိုသွားပြီးသာသနာပြုတွေလှုပ်ကြရအောင်သခင်ခရစ်တော်ဖျားရှင်ကငါကိုစီဖြစ်လိန်ကြံတော်မူ၏ချောင်းနောင်ခံရသောသူတို့အားလူငယ်ခွင့်ကိုကြီးညာရန်ခွင့်လွှတ်ခြင်းတွေမျက်စိမမြင်တဲ့သူတို့အားမျက်စိအလင်းကိုပေးရန်အငယ်ဆုံးကနေစပြီးအမြင့်ဆုံးထိမျက်စိကန့်နေကြတဲ့ခက်ခါကြီးမှာဟီလင်း
ကျွန်တော်တို့ရဲ့သာသနာပြုခြင်းအဖြစ်ကုသလိုက်ကြရအောင်ဟုမွတ်ကြားခဲ့ပါတယ်မြန်မာတိုင်းငံလုံးဆိုင်ရာစိန့်ဂျိုဆက်အကြီးအကဲဆယ်ဖေးလင်းရမှာလဲမြန်မာနိုင်ငံတို့စိန့်ဂျိုဆက်အသင်းကစတင်ရောက်ရှိလာပုံအကျဉ်းချုပ်နဲ့ဂျူဘလီကျင်းပဖြစ်ပုံကိုအခုလိုပြောပြခဲ့ပါတယ်ကျွန်တော်တို့စိန့်ဂျိုဆက်တည်လာရှင်နေအမပီကိုရောက်ရှိခြင်းအထိမ့်မှတရားခုနှစ်ဆနဲ့ငါဂျူဘလီပဲကြ
ကျူပါယုံမြင့်တော့စိန့်ဂျိုးဆက်တိလာရှင်အသင်းဒီမြန်မာပြည်သို့ပထမဆုံးရောက်ရှိလာသည့်အမျိုးသမီးတာသနာပြုအသင်းဖြစ်ပြီးယခုဆိုလျှင်တရားခုနှစ်ဆယ့်ငါးနှစ်ပြည့်ခဲ့ပြီဖြစ်ပါတယ်ကျွန်မကတော့ပင်ကီတီဗီကျော်ပါ Shango yemachi nade di dan so ye lu
ပါရှင် Radio Veritas Asia အာရှတမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါတယ်။ RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါပြီ။ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ